ကြမ်းဖက်သမားကောင်းဆောင်ကလက်တစ်ဖက်နဲ့ကြီးစံတစ်ခုကိုကောက်ယူပြီးလက်နက်မှောင်ခိုသမားစီကိုဖြစ်ပေးလိုက်ပါတယ်။သူကဒီကြီးစံရဲ့စွမ်းအားကိုလက်နက်မှောင်ခိုသမားကိုပြစီချင်နေတာပါ။လက်နက်မှောင်ခိုသမားကကြီးစံကိုလှန်ကြည့်ပြီးသူ့ဘေးနားကလူစီကိုလောင်ပစ်ပေးလိုက်ပါတယ်။အဲဒီနောက်မှာတော့ခေါင်းဆောင်ကတောင်ထိပ်ပေါ်ကထင်းရှူးပင်သူပင်ကိုပြစ်မှတ်ထားပြီးတိုက်ခိုက်ဖို့သူ့ကိုခိုင်းလိုက်ပါတယ်။အဲဒီလူကပြစ်မှတ်ကိုကြည့်လိုက်ပြီးမော်တာတစ်ခုကိုမြ мян ဆန်ဆန်ပဲတက်ဆင်လိုက်ပါတယ်။အဲဒီလူကကျွန်းကျွန်းကျင်ကျင်ကိုက်တွယ်နေတာကိုကြည့်ပြီးခေါင်းဆောင်ကအံ့အားသင့်သွားခဲ့ပါတယ်။မော်တာကိုဒီလောက်တွေကျွမ်းကျင်အောင်သုံးနိုင်တဲ့သူရှိမယ်လို့သူလုံးဝမထင်ထားခဲ့ပါဘူး။ခေါင်းဆောင်ကဘာမှတော့မတုံ့ပြန်နိုင်ခင်ပါပဲ။အဲ့ဒီလူကကြီးစံကိုပြစ်လွတ်လိုက်ပါတယ်။ကြီးစံကပြစ်မှတ်ကိုတိတိကျကျထိမှန်သွားခဲ့ပါတယ်။တခုလုံးကိုကြည့်မယ်ဆိုရင်2မိနစ်တောင်မပြည့်တဲ့အချိန်တွင်မှလှုပ်ဆောင်သွားခဲ့တာပါ။ခေါင်းဆောင်ကတော့ဒီလူကန်ကောင်းလို့ထိသွားတာလို့ပဲထင်နေခဲ့ပါတယ်။သူကနောက်ထပ်ကြီးစံတစ်ခုကိုထုတ်ပေးပြီးသူ့ရဲ့အရေးချင်းကိုတက်တဲ့ပြဖို့ထပ်ပြီးပစ်ခိုင်းလိုက်ပါတယ်။ဒီတစ်ခါမှာတော့ခေါင်းဆောင်ကအခက်အခဲကိုပို့တိုးလိုက်ပါတယ်။တောင်ပေါ်က10နာရီအရက်မင်နာမှာရှိတဲ့ကြောက်ဆောင်တစ်ခုကိုပစ်ခိုင်းလိုက်ပါတာ။အဲ့ဒီလူကပစ်မှတ်ကိုကြီးလိုက်တဲ့အခါမော်တာရဲ့ပစ်ခတ်နိုင်တဲ့အကွာအဝေးထက်ကြုံလူနီပါချစ်နေတာကိုတွေ့လိုက်ရပါတယ်။ခေါင်းဆောင်ကသူ့ကိုအရှုံးပေးစေခြင်းနေမှသူသိလိုက်ပြီမယ်။သူ့ရဲ့အရေးချင်းအပေါ်မှာတော့သူယုံကြည်မှုအပြည့်ရှိနေပါတယ်။အဲ့ဒီလူကမော်တာကိုပြန်ပြီးချိန်နေလိုက်ပါတယ်။ခေါင်းဆောင်ကသူရှုံးနေသွားမှကိုစောင့်ကြည့်နေတော့မှာပဲ။အဲ့ဒီလူကဒုတိယမြောက်ကြီးစံကိုပစ်ထုတ်လိုက်ပါတယ်။ကြီးစံကလေထဲမှာပါရာဘိုလာပုံစံတိုင်းပြန်တန်းသွားပြီးပြစ်မှတ်ကိုထပ်ပြီးတိတိကျကျထိမှန်သွားပြန်ပါတယ်။ခေါင်းဆောင်ကတော့တကယ်ကိုတုံလို့အံ့အားသွားခဲ့ပါတယ်။ဒီလူကဒီလောက်ထိတော်နေလိမ့်မယ်လို့သူလုံးဝမထင်ထားခဲ့တာပါ။လက်နက်မောင်ကိုသမားကအဲ့ဒီလူဟာအရင်တုန်းကအမြောက်တပ်ဖွဲ့မှာအတော်ဆုံးမော်တာစစ်တစ်တယောက်ထိခဲ့ဘူးလေလို့ခေါင်းဆောင်ကိုပြောပြလိုက်ပါတယ်။သူ့လက်ထက်ရောက်ရင်ကြီးစံတွေမှာမက်ဆီပါတယ်လို့မျိုးတိကျနေပေမယ့်ခေါင်းဆောင်ကတော့ဒီလူရဲ့အရေးချင်းကိုတန်တရားရှိနေတော့ပါတယ်။ဒါနဲ့ပဲသူကပိုခတ်ခဲတဲ့စိန်ခေါ်မှုတစ်ခုကိုပေးဖို့ဆုံးဖြတ်လိုက်ပါတယ်။ခေါင်းဆောင်ကတောင်ပေါ်ကိုတိလောက်ထဲတတ်သွားပြီးကြောက်ဆောင်တစ်ခုပေါ်မှာမတ်တက်ရလိုက်ပါတယ်။သူ့နောက်ွယ်ကဆက်ဝိုင်းထဲကိုကြီးစံတောင်ပေးသွဲမှုအဲ့ဒီလူကိုခိုင်းလိုက်ပါတယ်။အကယ်၍ဒီလူသာအောင်မြင်ခဲ့ရင်သူ့လက်ထဲမှာရှိတဲ့လက်နက်အလုံးကိုရောင်းချပေးမယ်လို့ကတိပေးခဲ့ပါတယ်။အဲ့ဒီလူကဘာမှမစင်စားတော့ပဲချစ်ချင်းသဘောတူလိုက်ပါတယ်။ဒီလောက်အပေးအတူအကြီးကြီးကြနေရမယ့်ကော်မရှင်ခကလည်းတကယ့်ကိုများပြားမှချစ်လို့ပါ။ဒါပေမဲ့ဒီစိန်ခေါ်မှုကခေါင်းဆောင်ရဲ့လူတွေကိုကလောက်လန်သွားစေခဲ့ပါတယ်။ဒီလောက်နီးကပ်တဲ့အကွာအဝေးမှာကြီးစံရဲ့အပိုင်းစေးတွေကအသက်အန္တရာယ်ပေးနိုင်လို့ပါအဲ့ဒီလူကိုတားဆီးဖို့အတွက်တူတဖက်တွေကချက်ချင်းမဲ့တနက်တွေထုတ်လိုက်ကြပါတယ်အဲ့ဒီလူကတော့ချိန်ဖြတ်မှုတွေကိုဂရုမစိုက်ဖဲမော်တာကိုဆက်ပြီးချိန်ညှိနေခဲ့ပါတယ်ဘယ်သူမှဘာမှမလုပ်နိုင်ခင်ပါပဲအဲ့ဒီလူကကြီးစံကိုပစ်ထုတ်လိုက်ပါတယ်ကြီးစံကခေါင်းဆောင်ရက်နေတဲ့နေရာနားကိုကြောက်ရောက်သွားပါတယ်ကောင်းကင်ပေါ်မှာမီးခိုးလုံးကြီးတွေတက်လိုက်ခဲ့ပါတယ်ဒါပေမဲ့မီးခိုးတွေပျောက်သွားတဲ့အခါမှာတော့ခေါင်းဆောင်ဟာဘာတိုင်ရမှမရပဲဘေးကန်းနေတာကိုတွေ့လိုက်ရပါတယ်အဲ့ဒီလူကခေါင်းဆောင်ကိုမထိခိုက်စေခြင်းလို့မီးခိုးပုံးချီဆန်းကိုအယူသုံးခဲ့တာထက်ပါတယ်။ရီမန်ချက်ကြီးတဲ့ခေါင်းဆောင်ကတောင်ပေါ်ကမြ мян ဆန်းဆန်းနဲ့ပြီးဆင်းလာခဲ့ပါတယ်။သူက US ဒေါ်လာ8 億ကို